ါရှင်ဆလွန်တင်ကပတ်စံတင်ဆက်ပေးနေကြချစ်တဲ့ဤပညာရေးဝန်ဆင်တဲ့ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ခုပထမဆုံးတင်ဆက်ပေးမယ့်အကြောင်းအရာကအင်္ဂါဂျိုဘောမှာမိသိန်းတန်ငွေရှာဖို့အာကာသယာဉ်မြတ်စနစ်တစ်မျိုးကို NASA လေးလာနေတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။အင်္ဂါဂျိုဘောမှာမိသိန်းတန်ငွေကိုရှာတွေ့ဖို့ခက်ပင်မယ်။ရှာတွေ့ဖို့အတွက်နည်းလမ်းကတော့ရှီလာနိုင်ပါတယ်လို့အမေရိကန်အမျိုးသားအာကာသအေဂျင်စီ NASA ရဲ့သိပ္ပံပညာရှင်တွေကဆိုပါတယ်။အင်္ဂါဂျိုဘောမှာမိသိန်းတန်ငွေရှိမရှိကိုဖော်ထုတ်ဖို့အတွက် NASA သိပ္ပံပညာရှင်တွေကမက်ဂီလို့ခေါ်တဲ့အာကာသယာဉ်မြန်သဘောတရားကိုလေ့လာနေတယ်လို့သိရပါဗျ။မက်ဂီအာကာသယာဉ်မြန်ဟာအင်္ဂါဂျိုရဲ့ဘယ်နေရာမှာမဆိုအင်္ဂါဂျိုနှစ်တနေကမ္ဘာမြေနှစ်နှစ်နီးပါးထိပြန်တန်းလှုပ်ရှားနိုင်မယ်လို့ NASA သိပ္ပံပညာရှင်တွေကပြောပါဗျ။မက်ဂီအာကာသယာဉ်မြန်ဟာအင်္ဂါဂျိုရဲ့မျက်နှာပြည့်အထက်ပေ3000လောက်ကနေပြန်တန်းပြီးတော့မိသိန်းတန်ငွေကိုအဓိကရှာဖွေပေးမှာပါ။မိသိန်းမော်လီကျူတွေဟာတက်ရှိတည်ရှိမှုရဲ့လက္ခဏာတရားလေးဖြစ်နိုင်ပါတယ်။ဒါပေမဲ့သိပ္ပံပညာရှင်တွေအနေနဲ့အင်္ဂါဂျူဘောမှာမိသိန်းတန်ခွေရှိမှရှိကိုအတည်ပြုဖို့ကြိုးပမ်းနေကြရဆဲဖြစ်ပါတယ်။ဆက်လက်ပြီးတော့ဒုတိယတပုံနေတဲ့ကမ္ဘာကျော် Arabica Coffee ကလွန်ခဲ့တဲ့နှစ်တသန်းကပေါ်ထွက်လာခဲ့တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။ကမ္ဘာကျော် Arabica Coffee ကဒီကနေ့ခေတ်အီသီယိုးပီးယားနိုင်ငံမှာ Coffee ဘင်မျိုးစိတ်နှမျိုးမျိုးချင်းရောဆက်ခဲ့ပြီးနောက်မှာပေါ်ထွက်လာတာဖြစ်တယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်။American ပြည်တော်စု New York Tech တို့ကသိပ္ပံပညာရှင်တွေရဲ့လေးလာချက်အရဆိုရင် Coffee Arabia လို့ခေါ်တဲ့ Arabia Coffee Bean ကဒီကနေ့ခေတ် Ethiopia နိုင်ငံတနင်္လာမှာလွန်ခဲ့တဲ့နှစ်ပေါင်း6သိန်းနဲ့တသက်ကြာကာလမှာစတင်ပေါ်ထွက်လာတယ်လို့သိရပါတယ်။ပြီးတော့ Arabia Coffee ကစီယူဂျီနိုအိုဆက်နဲ့စီကနာဖိုရာလို့ခေါ်တဲ့ Coffee Bean နှစ်မျိုးသဘာဝအလျောက်မျိုးဆက်ခဲ့ရတာတွေတစ်ဆင့်ပေါ်ထွက်လာတာဖြစ်တယ်လို့လည်းသိပ္ပံပညာရှင်တွေကဆိုပါတယ်။ဒီကနေ့ခေတ်မှာတော့ Arabica Coffee ဟာကမ္ဘာမြေကြီးရဲ့ Coffee လိုအပ်ချက်60ရာခိုင်နှုန်းကိုဖြည့်ဆည်းပေးနေတဲ့ Coffee Bean တွေဖြစ်နေပါပြီ။ American သိပ္ပံပညာရှင်တွေဟာအပင်တွေရဲ့မျိုးပွားပြန့်နှံ့ပုံစံရာမျိုးပိစာဆံပြူပုံစံတွေကိုသုံးပြီး Arabica Coffee ရဲ့မူလအစနဲ့ပေါ်ထွက်ရာနေရာတွေကိုဖော်ထုတ်ခဲ့ကြတာပါ။ဆက်လာပြီးတော့နောက်ဆုံးတစ်ပုံအနေနဲ့နေပူချိန်မြင့်တက်လာတဲ့အတွက်ပြည်တိုင်းမှာပင်ကူမျိုးစိတ်သက်တွေပေါ်လာနိုင်တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားပါမယ်။ရှာသီဥရောပြောင်းလဲမှုပြဿနာရဲ့အကျိုးသက်ရောက်မှုတွေကြောင့်ပင်ကူကြောင့်ယောဂရှိတဲ့လူတွေမှာယောဂပိုတိုးလာနိုင်ပါတယ်။ဒီတိုင်းနိုင်ငံမှာနေပူချိန်ကပုံမြင့်တက်လာတဲ့ချိန်မှာပင်လယ်ရခြားကနေရောက်လာတဲ့ပင်ကူမျိုးစိတ်တွေရှင်သန်ပေါက်ဖွားဖို့အတွက်အခြေအနေကောင်းတွေကလည်းပေါ်ထွက်လာခဲ့ပါတယ်။ဒီပင်ကူမျိုးစိတ်သက်တွေဟာကာရီဘီယံနဲ့အော်စတြေးလျလိုလိုဝေးကွာတဲ့ပထဝီဒေသတွေကနေရောက်ရှိလာတဲ့သစ်တင်သင်္ဘောတွေနဲ့ပါလာကြတာပဲဖြစ်ပါတယ်။ပြီးတော့အပူချိန်မြင့်မားလာတာနဲ့အများအဲ့ဒီပင်ကူမျိုးစိတ်တွေဟာဒီပေါ်နဲ့ကုန်းဝဲတို့လိုဒေသတွေမှာမကြမီတွင်ပေါ်ချင်းတော်ချင်းဖြစ်လာလိမ့်မယ်လို့ကြောင်းညံသူတွေကသတိပေးထားပါတယ်။မထင်တဲ့အချိန်မှာရုတ်တရက်ခုန်ပြန်နိုင်တဲ့ပင်ကူမျိုးစိတ်တွေရဲ့ပင်ကူတွေကိုကုန်းဝဲတက်တူဝင်းထဲမှာတွေ့ရှိခဲ့ပြီးနောက်မှာတော့ကြောင်းညံသူတွေရဲ့သတိပေးချက်ကပေါ်ထွက်လာခဲ့တာပါ။ဒီတစ်ပတ်ရဲ့နှီးပညာစီစဉ်ကိုတော့ဒီလောက်နဲ့ပဲရနာပြသရှင်နောက်တဲ့ပတ်တွေမှာလည်းအခြားစိတ်ဝင်စားတဲ့အကောင်းတဲ့ဇာတ်တွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုကြဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါရစေ။